စက္ကလီကရေပုတ်သမားအဖြစ်လက်ရှိလောက်ကိုက်နေတဲ့အသက်30ကျော်လေဝေးချမ်ပီယံဟောင်းကျန်ရှိုမန်ကို မာစီလီနို ਨੇ စတင်ထားပါတယ်သူကတိတ်ဆိတ်စွာနေထိုင်တတ်ပြီးမောမိုက်ပြီးတော့လိုအပ်စမ်းကျတဲ့အတိတ်ကိုပိုင်းဆိုင်ထားပုံလည်းရပါတယ်ချန်ပီယံဟောင်းတစ်ယောက်ဖြစ်ပေမဲ့လည်းအခုဆိုရင်သူ့ရဲ့ဘဝကမုန်မိုင်းကစိတ်ဓာတ်ကြံ့နေပုံလည်းရပါတယ်သူကအငြင်းစားယူထားတဲ့စီးနီယာရဲ့နေရာမှာဂါဘာကင်ဝန်ထမ်းအဖြစ်အချိန်ပိုင်းအလုပ်ဆောက်လုပ်ခဲ့တာပါသူ့တောင်းဝန်ချိန်တစ်ခုမှာဒရာမာကားဒါရိုက်တာကြီးနေတော့မင်းကလေးတစ်ယောက်က"သမမကူမတိ့ပေးမယ်လေ"ပေါ်ရွေတဲ့ပုံစံနဲ့ဝင်လာခဲ့ပါတယ်မာစီလီနိုဟာ"သမမပဲတူလဲလို့ mê လိုက်တဲ့အခါမှာတော့အံ့ဩသွားခဲ့ပါတယ်"အဲ့ဒီအချိန်မှာပဲသူမကမျက်မျက်ပြင်းဖြစ်နေတဲ့အကြောင်းတိလိရ မိန်ကလေးဟာမာစီလီနိုကိုဒီနေရာမှာအလောလောထည့်ဖူးတဲ့သူရဲ့စီးနီယာလို့ထင်နေခဲ့ပါရင်မာစီလီနိုကသူ့ရဲ့အငင်းစားစီးနီယာအကြောင်းပြောပြလိုက်တဲ့အခါမှာတော့သူနဲ့တီးပြီးအတူတူကြီးနေကြဖြစ်တဲ့အကြောင်းကောက်မလေးကလည်းရှင်းပြပြပေးပါလိမ့်စီးနီယာကဒီနေရာမှာမရှိတော့ဘူးဆိုတော့ကောက်မလေးကတောင်းပန်ပြီးထွက်သွားခဲ့ပါရင်အဲ့ဒီအချိန်အပြင်ဘက်မှာလည်းမိုးရွာနေတဲ့အတွက်မျက်မျက်မိန်ကလေးကမိုးတိတ်သွားတဲ့အထိအေးစက်နေတဲ့ညမှာရැဆောင်နေခဲ့ပါရင်မာစီလီနိုကသူမအတွက်စိတ်မကောင်းဖြစ်သွားခဲ့ပြီးတဲသေးပြန်ခေါ်သွားခဲ့ကာ တီဘီအတူတူကြည့်ဖို့ပြပါလိ။မျိုးစိမမြင်တဲ့မိန်ကလေးဟာတီဘီကြည့်ရင်းကနေဖြစ်ပြက်နေတာကိုမမြင်ရပေမဲ့လေပျော်ရွှင်နေပုံရပါလိ။တီဘီရှိုးပွဲပြီးသွားတဲ့အခါမှာတော့မိန်ကလေးကသူ့လူထုတ်ထားတဲ့အစားအစာတွေကိုမာစီလီနိုအားပြေးလဲပါရင်းပြီးတော့ယုံခန့်ထဲကစပယ်ပြင်းတွေကိုလည်းညာအဲ့ရဝင်ချိန်ပုံမှန်ရေလောင်းပေးဖို့မကြားခဲ့ပါရီ။ဒီပုံမှန်မဟုတ်တဲ့တွေးဆမှုမျိုးကသူ့ရဲ့မွေးချက်ချောက်ဘွားအထက်ကိုအလင်းရအောင်အနေငယ်ယူဆောင်လာပေးခဲ့ပါရင်းသူအင်ကိုပြောင်းတဲ့အခါမှာတော့မာစီလီနိုကမိန်ကလေးပြီးခဲ့တဲ့စားဆရာကိုစားပြီး သူရဲ့အိမ်မွေးတိရစ္ဆာန်လေးလေးကိုလည်းညကြွေးလိုက်ပါရီးနောက်ဆိုမှာတော့သူရဲ့ဘွားအတွက်တကခုထုတ်ဆုံးဖြတ်လိုက်ပါရီးမျိုးစိမမြင်တဲ့အမိန်ကလေးဟာဖောက်တဲ့ဝင်ဆောင်မှုဌာနမှာအလုလုပြီးတော့ဖောက်တဲ့ဝေစီကနေဖုန်းခေါ်ဆိုမှုကိုဖြေချရတာဖြစ်ပါရီးဖောက်တဲ့ဝေကအကြခဏစုတလို့ရိုင်းစိုင်းတတ်တတ်ကြောင့်ဒီမှာအလုကခက်ခဲပေမဲ့လေအထုတပြည့်ဒီမှာရဲ့ကြောက်စရာကောင်းတဲ့တထေးကဒီမှာကိုစိတ်ဝင်စားနေပြီးဒါကဒီမှာလုနေတဲ့တခုထည့်တော့အလုပ်ဖြစ်တာကြောင့်လေဆွဲရှိဖို့စူးစမ်းနေရပါရီးအဲ့ဒီအချိန်မှာမာစီလီနိုကသူရဲ့အာကစားရုံဟောင်းစီကိုပြန်သွောဖို့ဆုံးဖြတ်ခဲ့ပါရီး သူ့ကိုမြင်တဲ့အခါမှာတော့နီးပြကမာစီလီနိုကိုတွေ့ရတဲ့အတွက်အယန်းကိုပြောပါလိ။အာကစားယုံပိုင်ရှင်ကတော့မာစီလီနိုကိုခွစ်ထုတ်တဲ့ပုံမပေါ်ပါဘူး။သူဟာချန်ပီယံဆုရရှိပြီးတဲ့အချိန်မှာလုံးဝအဆအနာတော့မကြံဘဲနဲ့ပျောက်သွားခဲ့တာကြောင့်သူ့စီမရှိသမျှအရာအားလုံးနဲ့မာစီလီနိုကိုပန့်ပိုးပေးခဲ့တဲ့အာကစားယုံပိုင်ရှင်ကဆုံးရှုံးမှုကြီးကြီးမားမားကိုခံစားလဲရတာကြောင့်ဖြစ်ပါり။အဲ့ဒီနောက်သူရနီးပြဟာမာစီလီနိုကိုအာကစားယုံတို့ဝိုင်းလိုက်လံပြတပီးခဲ့ပြီးပြိုင်ဖက်ဟောင်းတယောက်နဲ့လဲတွေ့ပါရင်းပြိုင်ဖက်ကမာစီလီနိုနဲ့မပီးပြတ်သေးတဲ့ကိစ္စရှိနေပုံပေါ်ပြီးတော့ ตุ๊กโกစင်ခေါ်ပါတယ်ဒါပေမဲ့မာစီလီနိုဟာသူရတိုက်ပွဲဝင်စိတ်ဓာတ်ကိုအပြည့်ဝပြန်ရရှိဖို့မပေါက်သေးပါဘူးတရေဘောကြောင့်နာကိုမြင်တဲ့အခါမှာတော့အာဂဆာယွန်ပန်ရှင်ကဒရော့စတိကြီးနဲ့ตุ๊กโกမောင်းထုတ်လိုက်ပါတယ်ဘယ်လိုပဲဖြစ်အမြဲမြဲမိန်ကလေးကတော့သူညီတဲ့အတီဘီဒရမာစီးရီးကိုပဲကြည့်ရဖို့အတွက်နောက်တင်ညမှာလဲပြန်ပေါ်လာပါတယ် ဒီတခါမှဆိုရင်သူမဟာယုံမြင်တန်ကြားဖန်တာပြင်ပေါ်မှာဖြစ်ပြနေတဲ့အခြေအမှမာစီလီနိုကိုအဆက်မပြတ်မိခဲ့ပါတယ်ဒါဖြစ်ဖြစ်နဲ့မာစီလီနိုကသူမကိုတန်ယောဆင်ရှိလာပါရင်ဒရမာပြီးသွားတဲ့အခါမှာတော့မာစီလီနိုဟာ main ကလေးကိုအရင်နေ့ကစားဆရာအတွက်ဂျေဆူတင်တဲ့အနေနဲ့မမွန်တီးတဘူကိုပြန်ပေးပါတယ်သူအိမ်ပြန်ခတ်နေမှာတော့ main ကလေးရဲ့နာမည် ကျမ်ဟွာစွာကိုတိလဲရပါရင်ရွှင်လန်းနေပြမယ်လေကျမ်ဟွာရဲ့မျက်မျက်ပြင်းတယောက်ဘဝကမလွဲကူပါဘူးအထူရပြေသူမဟာတယောက်ထဲနေထိုင်ရတာကြောင့်ဤစဉ်ဘဝမှာအခက်ခဲဝေကိုကြုံရပါပြီးနောက်တစ်ညမှာမာစီလီနိုကကျမ်ဟွာလာတာကိုဆီယာထက်တန်းစွာနဲ့စောင့်มารီထုံးစံအတိုင်းပဲသူတို့နှစ်ယောက်ဒရမာဝေကိုအတူတူကြည့်ပါရင်ကျမ်ဟွာကမာစီလီနိုရဲ့မျက်နှာကိုသိရှိနေတာကြောင့်ဒီတဲ့ချိန်မှာဆိုရင်သူတို့အတယောက်ကိုတယောက်ပိုတိလာကြပါရင်ရုတ်ရှင်ကြည့်ပြတာနဲ့ကျမ်ဟွာကထုံးစံအတိုင်းသူ့ရဲ့အိမ်ကိုလမ်းလျှောက်ပြန်ပါရင်ဒါပေမဲ့ဒီတဲ့ချိန်မှာဆိုရင်တတိလတ်လို့မောင်းလာတဲ့ကာတမကသူမကို တိုင်လူနေပါဖြစ်သွားခဲ့ပါတယ်။ဂျမ်ဟွာရဲ့ခြေတော့နာတော့ကိုမြင်ရတော့မာစီလီနိုဟာချက်ချင်းစည်းုံးစည်းခေါ်တော့ပါတယ်။အဲ့ဒီနောက်မှာပဲဂျမ်ဟွာကိုကြောပေါ်တင်ပြီးမရီမသွက်နိုင်တဲ့လေကထစ်တေကနေဂျမ်ဟွာရဲ့အင်စီကိုလိုက်လံပို့ဆောင်ပေးပါတယ် ဂျမ um ်ဟွာကလ si, ီဂတီတ um ီကိ um ha, asi, ha, ika, ု၄စီနေအတိ ko, ုင ja ်းတက်နေရတဲ့ဆိုတော့မာစီလီနိုကမယုံနိုင်ဖြစ်ခဲ့ပါလိမ့်။သူမအင်ကိုရောက်တော့ဂျမ်ဟွာကရေမြောင်းပိတ်နေတာကိုအကူအညီတောင်းလိုက်ပြီးသူမရဲ့အသွင်းခံပေါင်းပြီးကြောင့်ပိတ်နေတဲ့ရေမြောင်းကိုဖဲ့ပေးလိုက်ရပါရင်သူမရှက်နေခဲ့ပြီးတော့ဂျမ်ဟွာကအကူအညီပေးလို့မာစီလီနိုကိုလက်ဆောင်ပေးပါရီ။လက်ဆောင်ကဂီတဖြောဖြေပွဲလက်မှတ်နှဆောင်ဖြစ်ပါရီ။ဒါပေမဲ့လည်းမာစီလီနိုစီမှာတငယ်ချင်းမရှိတာကြောင့်သူတို့နှစ်ယောက်အတူတူတွားဖို့စီစဉ်လိုက်ပါရီ။ဒါကမာစီလီနိုနဲ့ဂျမ်ဟွာတို့ကိုစိတ်လှုပ်ရှားနေစေခဲ့ပါပြီ။ချင်းထားတဲ့နေ့ကိုရောက်တဲ့အခါမှာတော့သူတို့နှစ်ယောက်ဂီတဖြောဖြေ ဝဲမှာအတူတူပျော်ရွှင်နေကြိတ်ခဲ့ကြပါရင်အဲ့ဒီနောက်ညစာအတူစားကြပြီးចမ်ហွာကတူမအတမလူတယောက်ဖြစ်ခဲ့ဖို့ပြင်မဲ့လေမတော်တဆမှုတစ်ခုမှမျိုးစီဆုံချုံလိုက်ရပြီးတော့တူမရဲ့မိဘဝိကလည်းစုံပါသွားတဲ့အကြောင်းပြောပြပါရင်ဒါဝိမဲ့ចမ်ហွာကမာစီလီနိုရဲ့အတိတ်အကြောင်းမေးဖို့အလဲရောင်းတဲ့အခါမှာအကြောင်းတကုတ်ကုနဲ့မာစီလီနိုကစိတ်မတက်မသာဖြစ်ခဲ့ပါပြီးမာစီလီနိုဟာရုတ်တရက်အေးဆက်သွားခဲ့ပြီးတူမရဲ့အဝတ်အပေါ်အစားတောက်တွေဖိတ်ကြရတဲ့ပတ်သက်လို့ចမ်ហွာကိုမတော်ဆအလောင်းပြောင်းခဲ့တဲ့အတွက်ចမ်ហွာစိတ်ဆိုးသွားပါပြီးရလာနေတဲ့ ဟွာဒိတ်ကိုအဆုံးတတ်လိုက်ပါရင်ဒါရောမှာပဲမာစီလီနိုဟာចမ်ហွာကိုသူ့ရဲ့အိမ်တ ካ ရှေ့ထိလိုက်လံပို့ဆောင်ပြပါရင်မာစီလီနိုကအဲ့ဒီညမှာသူရဲ့ဒိတ်ကိုပြတ်စီခဲ့လို့တောင်းပန်ပါရင်ចမ်ហွာသူ့ရဲ့အိမ်ထဲဝင်ခင်းလေးမှာပဲမာစီလီနိုကသူ့ရဲ့အသိအကြောင်းအနေနဲ့ပြောပြဖို့တတ်တိမှုရပါရင်သူဟာအရင်တော့ကလှဝေတမဖြစ်ခဲ့ပြီးငေးဝဲစေးမှာအခက်အခဲများစွာကြုံခဲ့ပါပြီးဒါကြောင့်ပဲမာစီလီနိုဟာအခုချိန်မှာရေပုတ်တမအဖြစ်လုံနေတာဖြစ်ပေမဲ့လည်းအခုတလောမှာဆိုရင်တော့ပို့ကောက်နေဖို့စူးစမ်းနေပါရင်နောက်တစ်နေ့မှာចမ်ហွာကိုတထេះက တူရရုံခန်းစီခေါ်ပါရင်တူမာကိုလက်ဆောင်တစ်ခုပေးခဲ့ပြီးသေးဆောင်ဖို့ဂျိုးစာနေပုံရပါပေမဲ့ဂျမ်ဟွာကစိတ်မတက်မတာဖြစ်နေတာတထည့်ရအခန်းထဲကနေရင်းရင်းကျကျပဲထွက်တော်ပါပြီးအလို့ပြီးတော့မာစီလီနိုနဲ့ပုံမှန်လှူရှာမှုရဲ့လုံးမဲ့အစားဂျမ်ဟွာကအင်ကိုတန်းပြီးတော့ပြန်လာပါပြီးတူမာကိုတစ်နေ့လုံးစောင့်နေခဲ့တဲ့မာစီလီနိုအတွက်ဝမ်းနည်းစရာဖြစ်ခဲ့ပါပြီ။တညလုံးတေချာဆင်းရှင်းသုံးတက်ပြီးတဲ့နောက်မာစီလီနိုကတွေ့ရလေးခြင်းရဲ့ဆရာဟောင်းနဲ့အာခစားခံမပိုင်ရှင်စီကိုတွွားတွေ့ဖို့အဆုံးဖြတ်ပါရင်း မာစီလီနိုကငိတ်တက်နေပြီးအာကစားရုံပန်ရှင်ကလည်းဒရအထွက်ပါりအဲ့ဒါနဲ့ပဲမာစီလီနိုဟာသူ့ဘာကြောင့်ထွက်သွားရတာလဲဆိုတော့ကိုရှင်ပြဖို့နောက်ဆုံးမှတတ္တိမွေးဖွာလိုက်ပြီးချန်ပီယံပြိုင်ပွဲအပြီး၄နှစ်နဲ့၃လအကြာတူထောင်ကြခဲ့တဲ့အချိန်ပြောပြပါり အဲ့ဒီတော့ကမာစီလီနိုဟာအကျွေးမဆပ်နိုင်တဲ့လူတွေကိုရိုက်နှက်ခဲ့တဲ့အကျွေးတောင်းတဲ့သူအဖြစ်လုက္ကင်နေတာပါ။တင်ညာမှာရဲဝေကဆူငမ်းတန်နေကြအောင်သူ့ရဲ့အခန်းစီကိုရောက်လာပါလိ။အဲ့ဒီမတိုင်ခင်အပြင်ဖက်မှာဆိုတော့အစားအုံပတင်းပေါက်ကနေလူတယောက်ပေးလောင်ကျပြီးဘေးလောင်နေတာကိုမြင်လိုက်ရကလန့်သွားခဲ့ပြီးတော့သူကားတဆီကိုဝင်တိုက်မိသွားခဲ့ပါတယ် ဒီအဖြစ်အပျက်ကနေမာစီလီနိုအတိတ်ကအကျွေးတင်မိတဲ့သူဖြစ်ပါတယ်ဒီအမျိုးသားဟာဒီပြက်ကနေလွတ်မြောက်ခဲ့ပြီးကက်သလစ်စေယုံမှကူတမှုခံယူနေရဆဲပဲဖြစ်ပါတယ်ဒီကနေ့အချိန်ထိမာစီလီနိုဟာမကြာခဏသူစီကိုတွားလဲရှိပါတယ်သူတို့ကအခုချိန်မှဆိုရင်အတော်ကလေးကိုရင်းနှီးနေပုံရပြီးသူရဲ့အတိတ်ကိုမေ့ပြစ်လိုက်ကြပါတယ်နောက်တော့စေယုံကသူနာပြုဆရာမဟာမာစီလီနိုကိုကာမာလီကိုပြေးဖို့အတွက်အမတ်တရားလက်ဆောင်တစ်ခုပေးခဲ့ပါတယ်ဒါပေမဲ့သူစီမှချစ်သူမရှိတာကြောင့်မာစီလီနိုဟာသူလက်ဆောင်ပေးဖို့စဉ်းစားမိတဲ့ လူတယောက်ပဲရှိတာကိုရုတ်တရက်တဒိရယာသွားခဲ့ပါတယ်။ညရောက်တဲ့အခါမှာတော့ကြံဟွာကသူ့ရဲ့အင်ကိုပြန်ရောက်လာခဲ့ပြီးတကားဖွှင့်လိုက်တဲ့အချိန်မှာပဲအနောက်ကနေတဆုံးတယောက်ရဲ့အသံကိုကြားလိုက်ရလို့အံ့ဩသွားခဲ့ပါတယ်။ သူရလက်ထဲမှာဝိုင်ပလင်းကင်ထားတဲ့တူမရဲ့တတိဖြစ်နေပါရင်တတိကအရရမှုပြီးဂျမ်ဟွာရဲ့အိမ်အထဲကိုအတင်းဝင်သွားခဲ့တာပါဂျမ်ဟွာကတူမရဲ့မတန်ဆွမ်းမှုကြောင့်တခြားအလုတစ်ခုရဖို့ခက်ခဲနေခဲ့ပြီးအလုလူအပ်နေတေးလို့ရင်းရင်းကျိကျိပဲဆက်ဆံခဲ့ပါလေဒါပေမဲ့အချိန်လေးကပုတ်ပိုးဆိုးလာလေဂျမ်ဟွာကသူ့ရဲ့တတိကိုပြန်ခမ်းလိုက်ပါရင်ဒါပေမဲ့လည်းကြောက်เสียရကောင်းတဲ့တတိဟာဂျမ်ဟွာကိုဆွဲချိုးအတင်းအကျပ်ပြေးပါရင်ဂျမ်ဟွာကငင်းတဲ့အခါမှာတတိကလည်းဒေါရထွက်ပြီးသူ့လူရှင်နာကိုရအောင်အတင်းကျိုးစားပါရင်ကံကောင်းစွာနဲ့ပဲမာစီလီနိုအချိန်ကရောက်လာပါရင်အဲ့ဒီနောက် ထီကရဲ့ကဂျမ်ဟွာကအထိတ်ထလန့်နေအောင်ဖြစ်နေခဲ့ပါလိမာစီလီနိုဂျမ်ဟွာကိုဆင့်ငင်အောင်လှုပ်လိုက်ပြီးတော့ဂျမ်ဟွာကအခုချိန်မှာအလုတ်ပြုတ်တော့မဲဆိုပြီးလောရထွက်တော်ပါရင်နောက်တော့မာစီလီနိုဟာ"သမကောအခုတူဆောင်ရှောက်ပါမယ်"လို့ပြောပါရင်ဒါပေမဲ့ဂျမ်ဟွာကတော့"သမအတွက်ပူပြီးနာကျင်ရတယ်"လို့ခန့်စားရပါရင်အဲ့ဒီနောက်သမကိုတယောက်တည်းထားခဲ့ဖို့မာစီလီနိုကိုပြောပါရင်မာစီလီနိုကလည်းပြောစရာမရှိတော့တာနဲ့ထွက်တော်ပါရင်မတော်ခင်မှာမာစီလီနိုကသူ့ကိုနေခင်ကသူနာပြုတ်ပေးလိုက်တဲ့လက်ဆောင်ကိုထားခဲ့လိုက်ပြီးသူ့ရဲ့အလုတ်စီကိုပြန်တော့ပါရင်တို့အကြမှာအစိမ်း ပြင်းမှုရရှိပေမဲ့လဲမာစီလီနိုကဒီမကုတ်တယောက်ထဲမှာထားခင်းနိုင်မအောင်ဒါကြောင့်ပဲနောက်ရအနိုင်ငယ်မှာဒီမအဆင်ပြေနေတာတေချစီဖို့အတွက်ဂျမ်ဟွာရဲ့အနာဂတ်နဲ့တိတ်ဆိတ်လိုက်ဖို့အဆုံးဖြစ်ပါတယ်တညာမှာဂျမ်ဟွာကငိန်တက်နေပြီးရုတ်တရက်မာစီလီနိုလာပါရင်သူ့ကိုပြည့်ရတော့ခရီးထွက်ဖို့လဲခေါ်လိုက်သေးပါတယ် တ ਾਕ ိုမာစီလီနိုကအခြေအနေနဲ့လက်ခံပါတယ်ခရီးသွားမဲ့နေ့မှာမာစီလီနိုကအချစ်ဆရာခွေးလေးတစ်ကောင်နဲ့သူမရဲ့အိမ်မှာပေါ်လာပါတယ်ဂျမ်ဟွာနဲ့အဖော်ရစီဖို့မွေးစားခဲ့တာပါအဲ့ဒါနဲ့သူတို့အတူတူခရီးထွက်ပြီးတဘောတရားကြီးကိုစခန်းစားခဲ့ကြပါတယ်မြေကမ်းသားမှအကြောင်းအရာမျိုးစုံပြောပြခဲ့ကြပြီးတော့ကြောက်စရခဲနေလုံကိုလေအမတ်ပြအဖြစ်တင်ဖို့ယူလာလိုက်ကြပါတယ်တယောက်နဲ့တယောက်တတိယနေစီဖို့တယောက်တစ်ခုစီတင်ထားလိုက်ကြပါတယ်ဒါကသူရိလာပါတဲ့ဆစ်စင်ရဲ့အစပဲဖြစ်ပါတယ် အခုအခါမှဆင်တော့မာစီလီနိုဟာအကစားရုံကိုပြန်သွားပြီး MMA ပြိုင်ပွဲအတွက်လေ့ကျင့်ဖို့အဆုံးဖြတ်ပါပြီးသူကတိုက်ပွဲအများစုကိုအနိုင်ရခဲ့ပြီးအတော်ကလေးကိုအောင်မြင်လာပါပြီးအဲ့ဒီနောက်ဂျမ်ဟွာနဲ့အခုအတူနေတဲ့အိမ်ကလည်းပိုတက်တောက်တက်တာရှိအောင်ပြန်လဲပြုတ်ပြင်းပေးပါပြီးသူအတွက်ကရောသူတို့နှစ်ယောက်ရဲ့ဘဝကတယောက်ကိုတယောက်အားကိုးစရာရှိတဲ့မိခိုးဖို့ရှိလာတာကြောင့် ပိုလင်းလဲလာတယ်လို့ခန့်စားခဲ့ရပါတယ်အချိန်အတော်ကြာပြီးတဲ့နောက်ဂျမ်ဟွာကမာစီလီနိုကိုသူမှမိဘရရဲ့တင်းချိုင်းအားခေါ်တော်ပြီးမိတ်ဆက်ပေးခဲ့ပါတယ်ဂျမ်ဟွာကသူမှမိသားစုနဲ့ကားမတော်စမှုမှာမျိုးစီဆုံရှုံတော်ခခဲ့ရတဲ့အကြောင်းအသေးစိတ်ပြောပြပါတယ်မာစီလီနိုဟာဒီအဖြစ်အပျက်ကသူအဖန်ခံခဲ့ရတဲ့အဖြစ်အပျက်နဲ့အတူတူပဲဆိုတော့တိလိရပြီးတော့ဂျမ်ဟွာကိုမျိုးစီကသူရဲ့မိဘဝေးဆုံရှုံတော်စီခေတာကသူ့ကြောင့်ပဲဆိုတာတိသွားခဲ့ပါတယ်ဒီထိုင်းလန်စရထွက်ပေါ်လာမှုကမာစီလီနိုကိုကြေကွဲတော်စီပေးမဲ့လေ ဒီအကြောင်းကိုဂျမ်ဟွာအားမပြောပြနိုင်ခဲ့ပါဘူးတဖက်မှာစင်တော့ဂျမ်ဟွာရဲ့အမေအယုံဟာပိုဆိုးလာပါရင်သူ့မရဲ့အမေအယုံကအရင်ကမျှော်မနေပြီးမကြခင်မှာပဲအမဲရောင်ပြောင်းသွားတော့မယ်လို့ဆရာဝန်ကပြောပါရင်ဂျမ်ဟွာကချက်ချင်းအစားထိုးကုတာမှုခံယူဖို့လိုပြီမဲ့လေအလူရှင်ကမရှိသေးပါဘူး အဲ့ဒါနဲ့ဆရာဝန်ကမာစီလီနိုကိုဝဲဖို့အကြံပေးခဲ့ပေမဲ့လည်းအဲ့ဒါကတော်တော်ကလေးကိုဆေးကြည့်ပါရင်ပိုက်ဆံလိုအပ်တာကြောင့်မာစီလီနိုဟာပြိုင်ဖက်ဟောင်းစီကိုတွွာလိုက်ပြီးပိုက်ဆံရှာဖို့ကြိုးပါရင်းအဲ့ဒီနောက်သူ့ရဲ့ပြိုင်ဖက်ဟောင်းကတထည်တယောက်နဲ့မိတ်ဆက်ပေးလိုက်ပြီးထိုင်းမှာတရားမဝင်တိုက်ပွဲတစ်ခုအတွက်မာစီလီနိုနဲ့လည်းမထိုးလိုက်ပါရင်းမာစီလီနိုကကြံဖွာရခွဲစိတ်မှုအ दौरान ငွေကြေးအလွန်အလောက်ရခဲ့ပေမဲ့လည်းတန်တရာဖြစ်เสียတိုက်ပွဲတစ်ခုကိုမကြခင်တိုက်ခတ်ရတော့မှဖြစ်ပါရင်းမာစီလီနိုဟာအလုတ်ကိုကြံဖွာအောင်လိုဝတ်ထားပြီးတော့ ခွဲစိတ်ခအဲ့အတွက်သူစီမှာစုဆောင်ထားတာဝင်ရှိတဲ့အကြောင်းပြောလိုက်ပါရင်ပထမတော့အကျံဟွာကသူမှမျက်စိကန်းနေတာဟာသူ့မိဘောက်ဝင်တည်ဆုံးမှုအတော့အပြည့်ရှိတဲ့စိတ်စစ်ဆေးရတာနည်းနည်းရော့တာကြောင်းခွဲစိတ်ဖို့ငင်းဆန်ပါလိမ့်။ဒါပေမဲ့မာစီလီနိုကသူ့ရဲ့မျက်နာကိုမြင်ရှင်တလားလို့မေးလိုက်ပြီးသူတို့ရဲ့အနာဂတ်ကလေးအတွက်လို့ပြောလိုက်တော့မှပဲအကျံဟွာကတဘောတူပါရင်မာစီလီနိုဟာခွဲစိတ်မှုမစခင်ဆေးရုံမှာအကျံဟွာနဲ့အတူရှိနေပြီးသူမှခွဲစိတ်ဖို့ဝင်သွားတော့မှပဲသူမှကိုယ်မပြောဘဲနဲ့ <th> ကိုထွက်သွားပါရင် အဲ့ဒီနေရာရောက်တော့တိုက်ပွဲကတိုက်ခိုက်သမာတရားမိုးလဲတွားတဲ့အထိတွေးထွက်တန်ရုံတိုက်ခိုက်ရတဲ့လောင်းအင်တိုက်ပွဲဖြစ်နေပါရင်ချမ်းသာကြွားတဲ့လူတွေကတိုက်ပွဲကိုတရရကြီးရှုနေကြပြီးတရားမဝင်မြောက်လောင်းကစားကပမာလဲထုတ်လွှင့်နေတာဖြစ်ပါရင်မာစီလီနိုကနှစ်ယောက်အကြားမှာဖြစ်ပွားခဲ့တဲ့ရက်ဆက်ကြမ်းကြုတ်တဲ့တိုက်ပွဲကိုဆက်လက်တိုက်ခိုက်ဖို့အကြွစာခဲ့ပါရင်သူတို့နေရာတိုက်ပွဲကတော်တော်လေးနဲ့မပြီးခဲ့ပါဘူးဒါပေမဲ့လဲမာစီလီနိုကအာအာတင်းစရာအနံ့ရသူအဖြစ်ထွက်ပေါ်လာပါရင်သူပြိုင်ဖက်ဟောင်းက မာစီလီနို ਨੇ အစံကျင်ပြီးလောင်းထတာကြောင့်အရန်ကိုဒရထွက်သွားခဲ့ပါပြီးဒီတိုက်ပွဲအတွက်စုကတော့ကိုရီးယားကိုခိုးတွင့်ရမယ်စိန်တုံးကြီးဖြစ်ပါပြီးဒါပေမဲ့သူထွက်သွားရမယ့်အချိန်မှာပဲသူ့ရဲ့ပြန်ဖက်ဟောင်းတဲ့အဖွဲကမာစီလီနိုကိုထိတ်တရင်ဆိုင်ပြီးစိန်ကိုခိုးသွားကြပါပြီးတချိန်တည်းမှာပဲကိုရီးယားမှဆိုတော့ဂျမ်ဟွာကခွဲစိတ်မှုပြီးသွားခေကာမျက်လုံးပြန်ကောင်းလာပါပြီးဒါပေမဲ့ဘယ်တော့ပဲကြကြစောင့်နေပါစေမာစီလီနိုကိုတော့မတွေ့ခဲ့ပါဘူးဂျမ်ဟွာမှတွားခင်မှာကက်တလစ်ဇေယုံကမာစီလီနိုရဲ့အထုပ်တထုပ်ကိုပို့ခဲ့ပါပြီး အဲ့ဒီတော့ဒီမသွားလိုက်တော့ဒင်ရရထားတဲ့သူနဲ့ tunable ပြုဆီယာမတို့ကိုတွေ့ရပါလိမ့်။အဲ့ဒီမှာသူတို့ဟာမကြခနသူမအကြောင်းပြောလိရှိလို့ကြံပွားကိုမာစီလီနိုရဲ့ချစ်သူအဖြစ်မှတ်မိကြပါလိမ့်။သူမရဲ့မတော်တဆမှုအကြောင်းဆက်လန်းကိုကြားပြီးနောက်မှာတော့ကြံပွားကတကယ်ဘာ위ဖြစ်ပျက်ခဲ့တာလဲဆိုတာကိုတော့ပေါက်သွားခဲ့ပါလိမ့်။အဲ့ဒီနောက်သူမခဏလောက်စဉ်းစားသွားပါလိမ့်။ဒါပေမဲ့ကြံပွားကအစစ်တဲ့တစ်ခုလုံးအတွက် ငင်းချိုင်းကို샤တွေ့တော့ပုံရပါတယ်ဘဝကိုဆက်လက်ဖြတ်သန်းနေပြီးအခုသူမဟာဗပုဝေလုံနေပါတယ်ဂျမ်ဟွာဟာမာစီလူနဲရဲ့မျက်နာကိုပုံတူဆွဲဖို့ကြိုးစားပေမဲ့သူ့ရဲ့မျက်နာကိုမမြင်ဖူးတာကြောင့်မအောင်မြင်ပါဘူးအချိန်ကြာလာတဲ့အမျှဂျမ်ဟွာရဲ့ဘဝဟာတင်းငင်လာပါတယ်ဇေယုံမှလည်းစိတ်နှဝင်ထအလှုပ်တဲ့အများကြီးလောက်ခဲ့ပါတယ်တကြိမ်မှစင်တော့မာစီလူနောဟာအဲ့ဒီလုနာဝေအแทမှာမတင်မှတ်ပဲနဲ့ရှိနေခဲ့ပါတယ် ကြံဟွာကမာစီလီနိုဘက်တူလဲစွာကိုမတိပဲနဲ့သူ့ကိုနှိမ့်နေပေးနေခဲ့ပါရင်မာစီလီနိုကကြံဟွာနဲ့သူ့ရဲ့ဆက်စင်ရီကိုရက်တန်လိုက်ရှင်တာကြောင့်တိတ်တိတ်ဆိတ်ဆိတ်ပဲနေဖို့အကြံစာပါပြီးလက်ရှိအခါမှာစင်တော့မာစီလီနိုရဲ့ခန္ဓာကိုယ်ကပြက်စီနေပြီဖြစ်လို့ဝင်ထွက်ဝင်ဖို့မဖြစ်ရှင်ခဲ့ပါဘူးမာစီလီနိုစေယုံကအစင်းပြည့်နောက်ကြံဟွာရဲ့ဆိုင်ကိုတွားကြည့်ခဲ့ပါပြီးမာစီလီနိုကစဝဲပင်တွေပါတဲ့ပန်းအိုးတလုံးကိုဝယ်ပြီးသူ့ရဲ့လက်လေးကိုပြန်ယူတွားခဲ့ပါပြီးဆိုင်အပြင်ဖက်ကိုရောက်တော့ခွေးကမာစီလီနိုကိုမတ်မိကသူ့စီပြေးတွားခဲ့ပါပြီးကြံဟွာဟာသူ့ကိုစေယုံကလုနာတေးရ် ပြပမမိပြီးတောင်းပန်လိုက်ကထွက်တော်ပါりစတိုးဆိုင်ကိုပြင်ရောက်တဲ့အခါမှာတော့ကျမ်ဟွာကသူမရဲ့လက်ပြောက်သွားခေကခွေးကလည်းအဆက်မပြေဟောင်နေတာကိုသတိထားမိသွားခေပါりသူမကမာစီလီနိုမန်ချက်ချင်းကိုတဘောပေါက်သွားခေပါびကျမ်ဟွာကအယူအမှုပြေထွက်လာခဲ့ပြီးသူ့ကိုလိုက်ရှာပါりအဆုံးမှာစတော့အရှင်းီမဲ့ဖြစ်သွားခဲ့ပါび အဲ့ဒီတော့ခက်ခက်ခက်သွေးသွလိုက်ပြီးသူတို့အသွာခဲတဲ့ခကြီးကိုပြန်တော်ပါရင်ကန်ဂျမာကသူတို့အတွက်အဲ့ဒီမှာရှိနေခဲ့ပါပြီ။သူတို့ညောင်ဟာအဲ့ဒီနေရာမှာစုံကြရင်လည်းပဲဆက်လန်းကအဆုံးသတ်သွားခဲ့ပါပြီးနောက်ဆုံးတော့သူတို့ညောင်ပြန်လည်တွေးပို့ကြပြီးအမတ်တရားနေရာလေးမှာပဲပျော်ရွှင်တဲ့တွေးဆမှုနဲ့အတူဆက်ကားလေးကပြီးဆုံးသွားခဲ့ပါပြီ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ။